ရိုက်ခေါ်တိုက်ပွဲအတွင်းခရင်ဒီမျိုးသားများကာကွယ်ရေးတပ် KNG ရဲ့ B0 အိမ်မှာရဲဘော်ဘယ်လင်းကြဆုံးခဲ့ခရင်ဒီမျိုးသားများကာကွယ်ရေးတပ် KNG ရဲ့ B0 အိမ်တရင်အမှတ်8မှာတာဝန်ထမ်းဆောင်နေရိုက်ခေါ်တိုက်ပွဲအတွင်းမှာဖက်ဒရယ်ဒီမိုကရေစီရရှိရေးအတွက်စစ်ကောင်စီတပ်ဗီဒီယိုချွတ်ချွတ်တိုက်ခိုက်ရင်မြင်းမြတ်စွာကြဆုံးသွားခဲ့ရတယ်ရေဘော်ဘဲလင်းအားကျွန်တော်တို့ KNG ရဲ့တရင်မတ်ရှစ်မှာဒွေကောင်းအာဇာနည်အဖြစ်အတိမတ်ပြုမှတ်တမ်းတင်ဂုဏ်ပြုအပ်ပါတယ်ရေကျစွာသာယူပါခွန်မဲ့ရေမိမိသားစုအပေါ်တပ်ဖွဲ့အပေါ်နိုင်ငံတော်အပေါ်မှာတာဝန်ချေခဲ့ပါပြီကဘာတီတွေမင်းရဲ့တမိုင်းတော်ဆက်လက်ရှင်းတန်းနေမှာပါကွာ။ဖဆေဆရာနာရှင်စနစ်ကိုဒေါ်လန်တိုက်ခိုက်ရင်းလိုက်ကောတိုက်ပွဲအတွင်းကြဆုံးခဲ့ရတယ်။ဂီနီမျိုးသားများကာကွယ်ရေးတပ်တရဲမှတ်ရှစ်မှာရဲဘော်ခွန်ဘဲခါဘဲလင်းတင်းရဲပေးဆက်မှုအားကျွန်တော်တို့အားလုံးနဲ့အတူဂျီနွေဦးဒေါ်လန်ရဲ့တမိုင်ကဘယ်တော့မှမေ့သွားလိမ့်မည်မဟုတ်ပါ။ရဲဘော်ပါဖရားရဲ့ရင်ခွင်မှာအေဂျင့်စွာအနားယူနေပါyou
고비 မြန်မာနိုင်ငံရဲ့ရဲမှာဖက်ဒရယ်ဒီမိုကရေစီနိုင်ငံပေါ်ထွန်းလာရေးအတွက်အဖိနှိတ်ခံပြည်သူနဲ့အတူတရားတဲ့ဘက်ကနေလက်နက်ကိုင်တပ်ဖွဲ့ဝင်တွေကြားတယ်ပြည်သူ့ကာကွယ်ရေးဘော်များအတွက်ထောက်ပံ့ပြည်သူများအနေနဲ့ရရနေရာကနေအမြဲမပြတ်ပါဝင်ကလစ်နေကြဖို့ကိုလည်းစပုတ် PDF မြန်မာကတိုက်တွန်းလိုက်ရပါတယ်အရေးတော်ပုံအောင်ရမည်